ရှမ်းပြည်နယ်မြောက်ပိုင်းကြောက်မဲမြို့နယ်အတွင်းကစစ်ပေးရှောင်900ကျော်ဟာနေရပြန်ဖို့အခက်တွေ့နေတဲ့အတွက်ရှမ်းပြည်နယ်တောင်ပိုင်းဟူပုံးမြို့နယ်အတွင်းကိုပြောင်းရွှေ့အခြေချမယ်လို့သိရပါဗျ။ဒီအကြောင်းကိုနူးနူးကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှမ်းမြောက်ကြောက်မဲမြို့ဟူစွန်ကျေးရွာအုပ်စုခြေရစစ်ပေးရှောင်ပြည်သူတွေဟာရှမ်းတောင်ဟူပုံးမြို့နယ်အတွင်းမှာရှိတဲ့နားပုံကျေးရွာအုပ်စုမှာအခြေချမယ်လို့စစ်ပေးရှောင်တွေကိုကူညီနေတဲ့အဖွဲ့တွေနဲ့စစ်ရှောင်တွေကပြောပါတယ်။ပြောင်းရွှေ့မဲ့ကိစ္စနဲ့ပတ်သက်ပြီးဟူးစွန်ကျေးရွာဥစုဥက္ကဋ္ဌဆိုင်းလာဖေကအခုလိုပြောပါရယ် RTN နဲ့သဘောတူအဖွဲ့တိုက်ပွဲပြင်းပြီးကျွန်တော်ဥစုထဲမှာတိုက်ပွဲပြင်းပြင်းထန်ထန်ဖြစ်လို့ပေါ့နော်ကျွန်တော်တို့တော့ဥစုလုံးကိုပထမဆက်ဆက်ဆုံးကကြောက်မဲရှားစားပြီးရချင်းမှုနားမှာလာဒါပြီးတော့စစ်ပစ်ချောင်းတော့နော်အခုတော့ခြေရကျွန်တော်လက်ပြီးတော့ဒီလိုရတာ939ဦးတော့ကျွန်တော်နဲ့လိုက်ပါခဲ့တာအခုကျွန်တော်ကကြောက်မဲနေဒီတောင်ကြီးဘက်ကိုအစ်စ်နဲ့အစ်စ်လိုက်စစ်ပစ်ချောင်းရတာပေါ့အခုကဒီဟိုပုံးမြို့နဲ့နားပုံဥစုမှာဟိုရွာတစ်ဒီမှာပေါ့ခင်ဗျကြောက်မဲမှာလည်းဟိုကြိုက်ရခဲ့တာလည်းတော်တော်များတာနဲ့အေးဆောင်စုပေါ့ဟူးစွန်ကျေးရွာဥစုခြေရစစ်ပေးဆောင်ပြည်သူတွေဟာရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော်တောင်ပိုင်း RCSS SSA နဲ့ရှမ်းပြည်တွတ်တဲ့ပါတီရှမ်းပြည်တပ်မတော် SSP SSA ပလောင်ပြည်နယ်လူမျိုးရေးတပ်ဦးတအောင်းအမျိုးသားလူမျိုးရေးတပ်မတော် PSLF DNLA မဟာမိတ်တို့ကြားကတိုက်ပွဲတွေကြောင့်ပြီးခဲ့တဲ့နှစ်ကတည်းကကြောက်မင်းမျိုးရှမ်းစာပေနဲ့ယဉ်ကျေးမှုကြောင်းမှာစစ်ပေးဆောင်ခုံလုံးခဲ့ကြရသူတွေဖြစ်ပါတယ်ဒီစစ်ဆောင်တွေဟာမူရင်းရရွာကိုပြန်ဖို့လည်းမဖြစ်နိုင်တဲ့အတွက်အခုလိုရှမ်းတောင်ဘက်မှာရွာတစ်သေးပြီးနေထိုင်ဖို့စီစဉ်ဆုံးဖြတ်လိုက်ကြတာလို့ဆိုင်းလာဖေကဆက်ပြောပါတယ်။ကျောင်းမင်းတော့လူတိုင်းမီတာစုလိုက်တော့ပြန်ချင်တာပေါ့ဒါပေမဲ့ကျွန်တော်တို့ဒေတာမှာပြန်လို့မရတာဖြစ်နေတာ။တိုက်ပွဲတော့မဖြစ်တော့ခင်ဗျာဒါပေမဲ့ကျွန်တော်တို့ကရွာပြန်ဖို့ကဒီအဖွဲ့အစည်းကပြန်မပြန်ဖြစ်နေတာ။အခုပြင်မပြန်တာဒီအဖွဲ့လေကျွန်တော်တို့တော့အကြမ်းဖြတ်တာတော့မရှိပါဘူးဒါပေမဲ့ရွာကိုပြင်မပြန်တာပဲရှိတာဟုတ်ဆိုအုပ်စုထေရပြည်သူတွေအနေနဲ့ရက်ရွာကိုစွန့်ပြီးစစ်ပေးဆောင်ရတာအချိန်ကြာလာတာနဲ့အမျှစောက်ဝတ်နေရဲ့ပိုင်ပို့ပြီးခက်ခဲလာတဲ့အတွက်ကြောင့်အခုနှစ်ဇွန်လလမှာဟိုပုံးမျိုးနေသေးကိုပြောင်းရွှေ့နေထိုင်ကြတာဖြစ်တယ်လို့ဆိုပါတယ်သူတို့တွေလိုအပ်နေတဲ့အကူအညီနဲ့ပတ်သက်ပြီးဆိုင်းလာဖေကအခုလိုဆက်ပြောပါတယ်ဒီလိုကစစ်ပစ်ချောင်းတော့တနည်းနေပါရှိပြီဆိုတော့စာဝန်ကြီးတော့တည့်ရှိမယ်ပြီးတော့ပြီးတော့ကျွန်တော်တို့ဒါတိမဲ့နေရဆိုရင်လည်းအမိုးအကာအမျိုးမျိုးပဲအမျိုးမျိုးအဆက်ဆက်ပေါ့စာရဲနေခါလေးပြီးတော့အမိုးအကာလေးပြီးတော့ဟို UNA ဖွဲ့တဲ့ပေါ်တော့ဒုက္ခတဲ့ထောက်ပံ့နေတဲ့အဖွဲ့အစည်းတွေကိုချက်ချက်ပဲပေါ့အကူအညီလိုတာပေါ့ခင်ဟူးစွန်ကျေးရွာအုပ်စုထဲကစစ်ပေးဆောင်ပြည်သူတွေရဲ့စာဝန်ကြီးကိုလက်တလောအခြေအနေမှာတော့ဟိုပုံးမြို့နယ်အတွင်းမှာရှိတဲ့ရှမ်းအရှေ့ဘက်အဖွဲ့အစည်းတွေကကူညီပေးချပြီးစိတ်ပျိုးဖို့မြင်းနေရအငင်းငယ်စီကိုလည်းကူညီပေးချတယ်လို့သိရပါတယ်။ဒါ့အပြင်စစ်ပေးဆောင်ကလေးငယ်တွေရဲ့ပညာရေးကိုလည်းတောင်ကြီးမြို့ကလွေလုံပရဟိတအကြောင်းကကူညီပေးချပါတယ်။ဟိုပုံးမြို့နယ်ရှိနားပုံကျေးရွာအုပ်စုမှာအခြေချနေထိုင်ကြမဲ့ခုဆိုအုပ်စုထဲကစစ်ပေးဆောင်တွေဟာစုစုပေါင်းအိမ်ထောင်စု196လူဦးရေ969ယောက်ရှိတာဖြစ်ပါတယ်။